မြန်မာပလက်ဖောင်းပရိသတ်ကြီးအားလုံးပဲမင်္ဂလာပါမြန်မာပလက်ဖောင်းပရိသတ်ကြီးအတွက်အခုတင်ဆက်ပေးစင်တဲ့သတင်းအကြောင်းအရာကအင်တာနက်မှာနာမည်ကြီးနေတဲ့ခန္ဓာကိုယ်အပျော်ပြောင်းဆုံးအသက်82နှစ်အရွယ်တရုတ်အဖွားဦးအကြောင်းကိုတင်ဆက်ပေးပါမယ်ကိုလတ်လှူရှာမှုအကစားလုပ်ဖို့အတွက်နောက်ကျရတဲ့ဆိုတာဘယ်တော့မှမရှိပါဘူးတောင်တရုတ်မနက်ခင်းသတင်းစာရဲ့ရုပ်သံမှတ်တမ်းဖော်ပြချက်အရအသက်82နှစ်အရွယ်အဖွားဦးတဦးကတော်ယုံအကစားသမားတွေတောင်းလိုက်လုပ်ဖို့ခက်ခဲတဲ့ခြေနှစ်ချောင်းအဆုံးထိဆန့်ကားပြီးတော့တန်တန်းနှိမ့်နှိမ့်အောက်ထဲလွတ်အောင်ဝင်နိုင်တဲ့အထိခန္ဓာကိုယ်ခြေလက်ပျော်ပြောင်းလုပ်နယ်လို့သိရပါတယ်ဦးကောင်းအနောက်ဘက်ကနေဇက်ပေါ်ကိုခြေတစ်ချောင်းတင်လျက်ခနာကိုကိုခွေခောက်ပြီးတော့နေထိုင်နိုင်ပါတယ်။နောက်ပြီးခြေနှစ်ချောင်းနောက်ပြန်ထောက်ဆန့်ကားလျက်ဒုတစ်ချောင်းရှူကဦးကောင်းပေါ်တင်လျက်နဲ့လက်နှစ်ဖက်နဲ့ခနာကိုကိုအလွတ်ထောက်နိုင်ပါသေးတယ်။ဒီလိုကမ္ဘာအပျော်ပြောင်းဆုံးအဖွားအိုလိုခေါ်ရမယ်အသက်အရွယ်နဲ့မလိုက်ဖက်လောက်အောင်ကိုကိုလက်ခနာကိုပျော်ပြောင်းလွန်ပြီးကျမ်းမာတန်ဆွမ်းတဲ့သူကတော့တရုတ်နိုင်ငံကအဖွားအိုကြားယူချက်ပဲဖြစ်ပါတယ်။သူမရဲ့အမကန်းပွဲကောင်းတဲ့ခန္ဓာကိုယ်ပျော်ပြောင်းမှုစွမ်းရည်ပြသတဲ့ဗီဒီယိုတွေကအင်တာနက်ဆက်မျက်နှာပေါ်လူစိတ်ဝင်စားမှုမြင့်တက်နေပြီးတော့ပေါ်ပူလာဖြစ်နေပါတယ်။အပွားအိုကြားဟာလွန်ခဲ့တဲ့၄နှစ်ကလေးကအာကစားလေးချက်လိုက်စားခြင်းကိုစတင်ခဲ့တယ်လို့သိရပြီးတော့သူမနဲ့အာကစားနှီးပြတို့ကနေအိမ်အနီးအနားမှာရှိတဲ့ပန်းခြံမှာစုံပြီးတော့လေ့ကျင့်ကြတယ်လို့သိရပါတယ်။ကြာရဲ့ခန္ဓာကိုယ်ပျော်ပြောင်းမှုစွမ်းရည်နဲ့လောက်ရခက်ခဲတယ်ဆိုတဲ့ထူးထူးခြားခြားအကစားလက်ကျင်ခံဗီဒီယိုတွေကို2018ကတည်းကစတင်ပြီးအွန်လိုင်းပေါ်တင်ခဲ့တာဖြစ်ပါတယ်။ကျမမနေ့တိုင်းအကစားလုပ်တဲ့နွေရာသီမှာပန်းညံနဲ့ဖြာခင်းပြီးတော့လက်ကျင်ဖြစ်တယ်။ကျမရဲ့နှီးပြကကျမရဲ့ခြေလက်တွေပျော်ပြောင်းလို့ရတာခောက်ချိုးခွေခေါက်လို့ရတာတွေကိုဗီဒီယိုရိုက်တဲ့ live link နဲ့ကျမတို့အတူကစားဖြစ်တယ်လို့ဆိုပါတယ်။အဖွားအိုကြားဟာသူမရဲ့ကိုလက်လှူရှာမှုအကစားလေ့ကျင့်ခန်းကိုမနက်ခင်းအချိန်မှာလက်ထောက်လေ့ကျင့်ခန်း2နာရီကစားပြီးတော့နေ့လယ်ခင်းမှာတော့2နာရီကြာကခုံလှူရှာတယ်လို့နီးပြဖြစ်သူကပြောပြခဲ့ပါတယ်။ခန္ဓာကိုယ်စမ်းထုတ်နိုင်ခြင်းနဲ့ပျော်ပြောင်းမှုပြတဲ့စွမ်းရည်တွေကနေကြားကိုအွန်လိုင်းပေါ်မှာ follower 3,000 ကျော်ထိရောက်စေခဲ့ုံသာမကသူမအတွက်တက်မရေးကိုလည်းပို့ပြီးတော့ကောင်းမွန်စေနိုင်တာဖြစ်ပါတယ်။အဲ့ဒါကအပြောင်းလဲကြီးရှိပါတယ်ယောဂမလေးချင်းခင်တော့ကကျမအမြဲလိုလိုနာမကျန်းဖြစ်ပါတယ်နှလုံးအားနေတယ်တွေ့တိုးတယ်လေ့ကျင့်ခန်းတွေဆက်လုပ်တဲ့အချိန်ကလေးကကျမရဲ့နှလုံးယောဂအခြေအနေကောင်းလာတယ်ကျမရဲ့ခန္ဓာကိုယ်လည်းပိုပြီးတော့ကျန်းမာလာပါတယ်အသက်80ကျော်အရွယ်အဖွားအိုကြားယူချမ်းဟာသူမအနေနဲ့သူမရဲ့ခန္ဓာကိုယ်ဆန့်ထုတ်တဲ့ကိုယ်လက်လေ့ကျင့်ခန်းတွေကိုဆက်လက်လုပ်သွားလိုရယ်လို့သိရပြီးတော့သူမလိုပဲအခြားသောအသက်ကြီးတဲ့သူတွေလည်းအကစားပုံမှန်လေ့ကျင့်ဖို့အတူတူစေတယ်လို့သိရပါတယ်Thank you.